နိုင်ငံတော်ဗဟိုဘဏ်ကပြည်တွင်းပုဂ္ဂလိကဘဏ်တွေရဲ့မတည်ရင်းနှီးငွေတွေကိုအရေးပမာဏထက်နှစ်ဆတိုးမြင့်သတ်မှတ်သွားဖို့ရှိပါတယ်။ဦးတိုက်စင်ကပေးပို့ထားပါတယ်ရှင်။ဗဟိုဘဏ်ကပြည်တွင်းပုဂ္ဂလိကဘဏ်တွေရဲ့ငွေရေးကြေးကိုတောင့်တင်းခံမစေဖို့အတွက်မတည်ရင်းနှီးငွေကို70ဘီလီယံကနေ20ဘီလီယံအထိတိုးမြင့်သတ်မှတ်သွားမှာဖြစ်ပါတယ်။ဒါကတချို့ဘဏ်တွေဖို့တော့ခက်ခဲတွေရှိစေနိုင်လို့ပြည်တွင်းဘဏ်တွေအကြမ်းမှာညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေပါတယ်လို့သမဝယ်မဘဏ်ဒီမီတက်အထောက်မှုဒရိုက်တာက TVB ကိုပြောပါတယ်။ပြည်တွင်းဘဏ်တွေရဲ့မတည်ရင်းနှီးငွေကိုတိုးမြင့်လိုက်တဲ့အပေါ်ဘဏ်တွေမှာလူတွေရဲ့စိတ်ဝင်စားမှုနဲ့ယုံကြည်မှုကပိုရှိလာနိုင်မလားဆိုတာကိုသူကအခုလိုဆက်လက်ပြောပါတယ်ပြည်တွင်းမှာပုဂ္ဂလိကဘဏ်ရေအတွက်23ခုရှိပြီးဘဏ်အသုံးပြုတဲ့လူရေကမြန်မာနိုင်ငံရဲ့လူရေနဲ့အချိုးချရင်900ခန့်လုံးကျော်သွားရှိလို့နိုင်ငံတကာနဲ့ရှင်အနေဆုံးအဆင့်မှာပါဝင်နေပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ